ဘုရားလက်ထဲကတပိတ်ကိုယူပြီးတော့ဂျူလာတို့ပြီးသားအာယူပြီးတော့ဂျူလိုက်လေတပိတ်ကိုဘုရားရဲ့တပိတ်ယူပြီးတော့လေကရင်ကစီးချူဘုရားကရှိကကြွတပိတ်ကလေးဂိုင်းတော့ကအိမ်ပေါ်တဲ့သွားအဲ့ဒီတပိတ်ဟာသူ့အတွက်ဒီကနေ့ပြတ်သက်ခံဝင်တာပဲအဲ့ဒါသူမစဉ်းစားမိဘူးနော်အဲ့ဒီတပိတ်ဒီသူ့အတွက်ဒါပြတ်သက်တာပဲဒီတပိတ်ဂျုံမွေတော့မှသူ့ကိုဘုရားရှင်ကိုယ်တော်တရားကကောင်းရင်လေရရထိုင်နေပြီးတော့မင်္ဂလာတရားစကားပြောမြတ်စွာဘုရားဟောတဲ့မင်္ဂလာတရားဒုပိဒါနာကျင်သေးလားနာကျင်ပါရဲ့ဗျာကိုစားရဲရှာမတွေ့ဘူးဒုပိဒါကြီးဘုဒ္ဓဝေရှာလိုက်တာဘုရားကကြီးတော်မင်းသားရဲ့မင်္ဂလာဆောင်ဒါတရားများဟောလိုက်လို့ရှာလိုက်တာဘယ်မှရှာမတွေ့ဘူးနော်ရှာတွေ့ရင်တော့ကိုကဟောမလို့ပါပဲမတွေ့တော့ထားခဲ့ဦးဒုပိဒါကြီးမင်္ဂလာဆောင်လည်းရှိမှမရှိပဲဒါကတရားပွဲဘူးဟုတ်လားအဲ့ဒီမှာဘုန်းတော်ချုပ်ပါတယ်ပြချင်းကိုရောများကမင်္ဂလာတရားစကားဟောကြားပြီးတဲ့အခါကျတော့မှမင်္ဂလာတော်ခန္ဓာကပြန်လိမ့်မယ်ရွှေနန်းတော်ကအစဉ်အဆောင်တော်ကအစဉ်ဘုရားရှင်ကိုရောများရှိတော်ကအစဉ်ညီတော်မင်းနဲ့ငါသဘေကလေးကိန်တော်တော်ကအသာကလေးလက်ရရှာတယ်လိုက်ပြီးတော့ပို့လိုက်အောင်မယ်ပေါ့ဘုရားကိုလိုက်ပြီးတော့ပို့လိုက်အောင်မယ်သဘေကလေးကိန်လေးအေးလေကိုင်းရင်ကြရင်တော့ငါကူကြီးသဘေယူလိမ့်မယ်ထင်ပါရဲ့မယူဘူးဘုရားကအိမ်မဝကထွက်ရင်တော့အကူကြီးငါစီကသပိတ်ယူလိုက်တင်ပါရဲ့မယူဘူးဖခင်ကဒီတင်းသွားတာအာနိုင်ရင်မြင်ကြရင်တော့သပိတ်ယူလိုက်တင်ပါရဲ့လိုက်သွားတယ်ယူဘူးအကူသပိတ်ပြန်ယူမပြောရင်ဘူးသူကလည်းကြောက်လိုက်ရတယ်နော်အဲ့ဒီလိုဖခင်တော့ကသပိတ်ကလေးကသမင်းလည်းပြန်လေးနဲ့ပန်းသွားတော့နန်းတော်တွေကမင်းသမီးလေးတွေကသဏ္ဍဗရကလျာဏီထံသတင်းသွားပို့လိုက်ကြမဖခင်ရဲ့မောင်တော်ကိုအကူကြီးဖခင်ခေါ်သွားပြီဒီကနေ့ခွဲရလိမ့်မယ်တင်နေထွက်ကြည့်ပါဦးသွားလေပြောလိုက်ရောယသနဗရကလျာဏီခေါင်းတော်ကောင်းကောင်းမဖိရသေးဘူးဥပဒုံလိခိတေဟိကိသေဟိလို့ပါဠိတော်တဲ့ဗလားဇပင်ဖိတာတော်တဝက်ပဲပြီးသေးတယ်တဲ့ရေတော့ချိုးပြီးစားပဲမျက်နာကရေတော်မတော့ရသေးပါပေါ်မှာရေပောက်ကလေးတွေရေပောက်ကလေးတွေနဲ့ခေါင်းကဇပင်တဝက်ကလေးဖိရသေးအဆောင်တော်ကအတင်းပြေးထွက်လာလေသာပြေရင်ကမျောကြည့်လိုက်တော့ဟိုမှာပါသွားပြီဟုတ်လားဇပင်ကလေးကိနှောင်းနာကနေပါသွားတော့အတာဘောတို့အကမသနဗရကလျာဏီသနဗရကလျာဏီကိုတဲ့မေသမီးသည်တေဟာပင်စရတော်လေသာပြရင်းနေတတ်တော်ရပြီတော်ဥပဒုံလိခိတေဟိကေသေဟိတဝက်တပြည့်မြာသာဖီအကုံသေးသောသံမေတို့ဖြင့်အာယသမန္တနန္တံကုမာရနန္ဒမင်သာဝဣဒံအောင်ဤစကားဩစာပြောကြားရှာခဲ့လေပြီအေယဗုဒ္ဓအဝရှင်သာတုဝတ္တလင်လင်မြန်မြန်အာကေစီရသည်ရွှေနန်းတော်ကိုပြန်ခဲ့ပါမောင်ရေအေတံဝန္ဒနဤသကအဝါစာပြောကြရှာခဲ့လေမှာကြရှာခဲ့လေပြီတို့ဝတံခောအေယဗုဒ္ဓအာဂိစေရသည်ဘာမလို့ပြောတာခက်မြန်မြန်ပြန်လာတော့အကြကြီးမနေနဲ့မအိထာတို့တကကြီးတွေကြောက်သွားလဲအိမ်ကဒီတိုင်းမှာလာလဲမဟုတ်လားမှန်လားဒါကြနေလို့မရဘူးဟောဒီဖြူးကဒီကနေ့ဒီလတ်တရားနာတဲ့တကကြီးတွေကြည့်အောင်တရားပဲပြီးတာနဲ့တပြေတည်းသူတို့မော်တော်ကလုတက်မှသေးကြတယ်သနဗရကလျာဏီမှာပါတဲ့တခါကြီးတွေပြောပါတယ်။ပါတဲ့တခါကြီးတွေကတော့အေးအေးဆေးဆေးဘောလာညာအိတ်ရှင်လည်းအိတ်မှသူတို့က။အော်သူတို့မျိုးဒီဘုန်းကြီးဒီနေ့မရဘူးခဲ့။ဘုန်းကြီးသန်းနာတယ်အတူတူအိတ်လဲအောင်မယ်ဆိုတဲ့တခါကြီးတွေလည်းအများကြီးပါရင်ပါ။အာဒီဘုန်းကြီးဘယ်လိုပဲနေနေသနဗရကလျာဏီအရေးကြီးတယ်ဆိုတဲ့တခါကြီးတွေလည်းပါရင်ပါမယ်။ကဲတရားဝဲပြီးရင်သိရောပါတာဘယ်လိုလဲဆိုတာ။အေယဗုဒ္ဓအိုရှင်သာတုဝတ္တလင်လင်မြန်မြန်အာကေစီရသည်ပြန်ခဲ့ပါလေ။အဲ့ဒီလိုသနာပရကလျာဏီမှာကြလိုက်တဲ့ဇာကညီတော်နန္ဒမင်းသားရဲ့နာသမုဒ္ဒရာရဲ့စိုက်ပြီးတော့ဝင်လိုက်တာနန္ဒမင်းသားရဲ့နန္ဒီဟူသောသမုဒ္ဒရာရဲ့ဟောဒီသတ္တယုံတိဟူသောတို့ဝိသရေစီးကြောင်းကြီးဝေါကနဲ့စီးဝင်သွားတာဘာဩကဖြစ်သွားသလဲကာမောကရေတွေကိုရှမ်းသွားတာဟုတ်လားနောက်တကဇပင်လေးတဝက်တပြည့်မြတ်တဝက်တပြည့်မြတ်တာဖီးရသေးတယ်ဘာပြေမမရေပောက်ကလေးတွေရေသီးကလေးတွေတော့မသုံးရသေးတဲ့ဇဗုဒိတ်တဲ့ဝင်ပြန်ပဲခင်းအောင်လှပါတယ်ဆိုတော့ဇရဗရာကလျာဏီရလက်ပြီးဝန်းနဲ့တူတယ်ရွှေမျက်နာသည်အော်နန္ဒမင်းသားရဲ့မျက်လုံးထဲကထုတ်လို့ကိုမရပါဘူးကာမောကရေစီးချောင်းကြီးဝင်သွားပြန်ပြီဟမ်မျက်စိသမုဒ္ဒရာကာမောကရေတွေစီးသွားပြီမဟုတ်လားမှန်ပါနာသမုဒ္ဒရာမှာလည်းပဲအတန်ကြာကာမောကရေတွေစီးဝင်သွားအဲ့ဒါသပိတ်ကလေးကိုင်းကကိုင်းကားတဲ့နောက်ကပါသွားနေကြောတာရွှေချောင်းတို့ရောက်ကြောက်ရောက်တဲ့အခါကျတော့ဘုန်းတော်ချုပ်ပါတကယ်မယားချင်းကိုတော်မြတ်ကအနန္တဟဲ့ကြီးတော်အနန္တတောသင်သည်ပပ္ပစီတို့ယဟန်ပြုဖို့ရန်အိဆက်သည့်သူလူလာပါသလားငါညီနန္ဒမင်းငါတို့လိုယဟန်ပြုခြင်းကမလူလာဘူးလား
ဆွေရမျိုးတော်တွေတသောကျော်သာသနာတော်ရောက်ကြပြီ။ပါကီဝင်မင်းတသောကျော်သာသနာတွေရောက်နေပြီနော်။ညီတော်နန္ဒမင်းကောကွယ်သင်္ကန်းဝိခိုင်းနဲ့မနေချင်ဘူးလားသန်းတော့ကလိုက်ပြီးတော့ဘုရားကသူ့ညီကိုမေးကြည့်တာအခုပဲလက်ထပ်ပြီးတယ်။သင်္ကန်းဝိနဲ့မနေချင်ဘူးလားဆိုတော့တို့နန္ဒတကကြီးတွေပြောစမ်းဘယ်လိုလဲအဲ့ဒီအချိန်လေးမနေလို့ဘူးပေါ့ဒါသူတို့အမှန်တည်းဝန်ခံတာဟုတ်မှာပဲဒီကမှာတို့တကကြီးတွေကမနေလို့ဘူးတဲ့နော်ညီတော်မင်းနံကတော့ဘယ်နဲ့လျှောက်လိုက်သလဲဗာဒီဘုံတော်ကြီးတော်မူသောမြတ်စွာဘုရားဗာဒီဘုံတော်ကြီးတော်မူသောနှုတ်တော်ကြီးဘုရားအဟဘယတပည့်တော်သည်ပပ္ပစီတုကမောယဟန်ပြုခြင်းကအလိုရှိသည့်အမိဖြစ်ပါသည်ဘုရားစားရဲကအတိုင်းပြောရင်ငါကြီးနာကမင်းယဟန်မဟုတ်ရှင်ဘူးလားရန်ပြုခြင်းကအလိုရှိပါတယ်ဖရာစာပြောအရပြောနေပြောရင်ငါ့ညီမင်းသင်္ကန်းဝယ်ရင်မကောင်းဘူးလားကွာပြန်ပြောတော့ရပါတယ်ဖရာဒကာကြီးတွေဒီတိုင်းမဟုတ်လားလို့မှန်ပါဗျာတောင်းရလာဒကာကြီးသင်္ကန်းဝယ်ဒကာမကြီးတွေဒီလားရှင်ဝယ်ဆိုရပါတယ်ဖရာဒီလိုပြောကြတာပြီးတော့သာသူတို့ရတာတခုမှမရှိဘူးဟောဒီပါကြီးတော်မင်းလည်းလည်းဒီတိုင်းပဲငါ့ညီမင်းသင်္ကန်းဝယ်ကောင်းဘူးလားရပါတယ်ဖရာကဲရလို့ရှိရင်ဝိဟိဆိုပြီးတော့ဘုရားကခိုင်းလိုက်တော့ပြီးရချက်ချင်းကောင်းပါစေခွင့်ရေအခုပဲလက်ထပ်ပြီးတယ်အခုပဲသင်္ကန်းဝယ်လိုက်ရရင်နဲ့ဘယ်လိုများနေလိုက်မယ်ဆိုတာတို့နန္ဒတကကြီးကိုချင်းစာကြီးဟုတ်လားဩဇနပရကလျာဏီတကမကြီးလေကိုချင်းစာကြီးဟိုကြံရစ်နေတဲ့ပုဂ္ဂိုလ်ဘယ်လိုတော့လို့ကြံရစ်တဲ့ပုဂ္ဂိုလ်လည်းရင်နဲ့လောင်လိုက်တဲ့မိကာမရာကမိဟောဒီသင်္ကန်းဝယ်နေတဲ့ကိုတော်ကြီးလည်းပဲကာမရာကမိတောက်နေတာနှလုံးသားမှာဘုရားရှင်ကိုတော်မြတ်ကကမ္မထမ်းပေးတယ်ဟေးငါညီနန္ဒသင်္ခါရလောကရဲ့လက္ခဏာကြက်ကြက်ရှူတဲ့အာဝရှူကသင်္ခါရလက္ခဏာသင်္ခါရလောကကြီးရဲ့လက္ခဏာကိုကြက်ကြက်ရှူသတ္တလောကကိုကြည့်ရမလားသတ္တလောကကိုကြည့်ရမလားကြည့်ရပါဘူးသတ္တလောကကိုကြည့်ရင်သဏ္ဍပရကလျာဏီကိုကြည့်ရလိမ့်မယ်ဩဃာတလောကကြီးကိုကြည့်မယ်ဆိုရင်ရွှေနန်းတော်ကြီးနဲ့ကပိလနိပီတော်ကြီးကိုကြည့်ရလိမ့်မယ်ကပိလနေပြီးတော့တဲ့ရွှေနန်းတော်ဆိုတဲ့ဩဃာတလောကကြီးကြည့်ရင်တဏှာလောဘသဏ္ဍဝရကလျာဏီဆိုတဲ့တတ္တလောကကလေးတစ်ခုကြည့်လိုက်မယ်ဆိုရင်ယာကမီမလားဘူးလားလားပါဗျာဒါကြောင့်ဘုရားရှင်ကိုယ်တော်ကငါကြီးနန္ဒလောကံသင်္ခါရတရားဆိုတဲ့ယုတ်နံလောကကြီးကိုလောကံယုတ်ဝိနနာသင်ညာသင်္ခါရဝိညာဉ်ဆိုတဲ့သင်္ခါရလောကကြီးကိုဩလောကသို့ကောက်သွားတင်နေရှုပါလေလောသင်္ခါရလောကရဲ့လက္ခဏာနှစ်ပါးငါကြီးကောင်းကောင်းထင်အောင်ရှုပါဘုရားကကြည်တော်နန္ဒကိုကမ္မထံပေးတယ်။ကြာရင်နေတဲ့သဏ္ဍဝရကလျာဏီကလည်းငါမောင်းတော့ဘယ်တော့ပြန်မလဲငါမောင်းတော့ဘယ်တော့ပြန်မလဲလဲမျှော်ရိပ်ရှာတယ်။ကြည်တော်နန္ဒဘယ်လိုပဲသာသနာတော်တော်ရှင်ရဟန်းဘောနဲ့တရားတွေအထုတ်ပြီးတော့နေနေသာသနာတော်ကပြောတယ်ဆိုတဲ့စိတ်တစ်ချက်မှဖြစ်ဘူး။သာသနာပြောတယ်ဆိုတဲ့စိတ်တစ်ခုမှမရှိဘူး။ဘယ်ရောက်နေတုန်းကြောင်းတဲ့သင်္ကန်းချုပ်တရားသာထိုင်နေရတဲ့စိတ်ကဘယ်မှလဲ။နန္ဒောစေကရွှေနန်းတော်ကသဏ္ဍဝရကလျာဏီလူကတော့ကျောင်းထဲမှာစေကတော့နန်းတော်ထဲမှာဟုတ်ပါလားမှန်ပါပါဧတကြောင့်လူကရေးတာစိတ်ကအိမ်မှာဟုတ်ပါလားမှန်ပါတို့ယောဂီများတရားကိုရှာလူကရေးတာစိတ်ကအိမ်မှာတို့ယောဂီများတရားကင်းกว่าထမုံကင်းဟုတ်ကင်းယောဂီညာကောင်းလားဗျာညာကောင်ကဆရာတော်ကြီးတပါးကြီးတာကိုရေးတာမဟုတ်ပါဘူးတို့ယောဂီတွေသနာလို့ကိုကတော့မဆိုးဘူးအဲ့ဒီလိုဆရာတော်ကြီးဆိုတာကိုပြန်ပြောပြနော်အဲတို့ယောဂီများတရားကိုရှာလူကရိပ်သာစိတ်ကအိမ်မှာဒီတော့မင်းနာနဲ့တော့တထထဲပေါ့ပြီးတော့ပါတယ်လေတို့ယောဂီများတရားကင်းกว่าထမုံကင်းဟုံကင်းယောဂီညာရိပ်သာတွေကထမင်းနေလဲကုန်ဟင်းနေလဲကုန်ဟုတ်လားအဲ့ဒါလေထမုံကင်းဟုံကင်းယောဂီညာတွေတဲ့ဘယ်တော့တရားရသနာဝရကလျာဏီသနာဝရကလျာဏီခပြင်းပြန်ပြန်ခဲ့ပါပေါင်ရခပြင်းပြန်ပြန်ခဲ့ပါမောင်ရထိုင်ပြီးတော့အထုတ်နေတာကကြားတယ်ကြားတယ်တဲ့ဒီတော့မင်းနဲ့အထုတ်တဲ့ခါကျတော့ကြားတယ်ကြားတယ်ဘာကြားနေလဲဘာကပလိုက်ကခါမြန်မြန်ပြန်ခဲ့ပါမောင်ရေအဲ့ဒါကြားမြင်တယ်မြင်တယ်ဘာတွေမြင်နေလဲစပင်လေးတဝက်တစ်ပြည့်နဲ့ပါကရည်သီးရည်ပေါက်လေးနဲ့မျက်နှာကိုမြင်တယ်မြင်တယ်ဖြစ်နေတယ်မဟုတ်လားအဲ့ဒါကြောင့်ထမုံကင်းခုံကင်းနေတဲ့ကိုနန္ဒပါဟမ်သင်္ကန်းလဲကုန်တယ်ဆွမ်းလဲကုန်တယ်ဒီကိုတော့ကြောက်မှာဖြစ်မနေဘူးလားမှန်ပါဗျာဘုရားရှင်ကိုယ်တော်မြတ်ကတော့ညွှန်လိုက်ရတာကတဟနနပသေယံအရိညာပန္သူကုလိကံကတာဘေသောအကနအင်္ဂါသည်နန္ဒငါကြီးနန္ဒမတေကောအရိညာအရိညာကေတောရဒုတင်ဆောက်ရတဲ့ကုရောကြီးရဲ့အသင်ကပသေယံမြရပါအနိကတာဘေသောကာလဘေကာသမယမအင်္ဂါသည်
Nandangani Nadamadeo Bandu Kuliga Bandu Singan Kawida Kuroji and Badia Duya Miyaba Andi Kada Vedo Agane Hangari Nandangani Nadamadego Adawa Kayang Adawa Kingwara Yahana Yia and Badia Duya Miyaba Andi Nangibiaga Nulaya Dorema Bandu Singan Wipido Yahanda Yi and Nangani Vero Miyaba Male Payaga Mure. ตัวก็พี่เนี่ยสิกูนี่ไล่ถ่าซะนะพระกัลยาณีเนี่ยตุ๊ยะกูก็ด่าไปสิกูเนาะครับเอริโลเนี่ยเป็นตัวไปได้เอกบิโลกานี่พญาตะพีพี่คั่วขวาไปแล้วขี้ดีตาสารีจั่วตัวไล่ถ่าอีรอนันดะสิทธิ์มาบาเป็นเนี่ยเต็งงั้นพวกพญานอกกานี่สิทธิ์มวนซาเป็นเนี่ยไล่ยาชาเรอนุกิยะเตยโตเรกูยောက်เตยอะดุบาเตยมามะยะบุอริกานี่ยะซะจูจั่วกูเตยอะดุเตยบาเตยมามะยะบุ ไอ้การีมหาอุดรจีก็จั่วกูเตยอะดุเตยบาเตยมามะยะบุโทกะนี่ขยี้จั่วตาวุฒิเสรวงจ้างกูยောက်กูเตยอะดุเตยบาเตยมามะยะเตบูจีรนันดะบาผิดนี่ละเลยเตนะโกปะนะตะมะยีนะอายะตะมะนันโดอนะวิระโตเมมะสริญญสารติเตนะโกปะนะตะมะยีนะโดเกโตพะยะมะสวาขยี้ติระสารีจั่วยิ้นจั่วยิ้นเนี่ยตาวุฒิปิมุเสรวงชวยจ้างกูยောက်ลาบิโซเรอะฉัยไน อายะตมะนันโดอะชินนันทมะเตรีอนาวิระโตปโยมุเอยยิ้มไม่ใช่บาเป้เนี่ยเปมะสริยันญัดแต่จินนี่ก็สระเรจินต้องพี่รอเนยะชาอีพญาเมียสาตาวุฒิใส่ยกนี่ได้เฉยยีรนันทมะเตรีพญาจินโกรอเมียเนี่ยโดดว่าไล่อยู่เลยเตียอัธุณีฤทธิ์สิทธิ์มาบาเป้เนี่ยมาเปียวเป้เนี่ยสิทธิ์ญิญเนี่ยอัธุณีญาชาเรได้จ้ะนาวิระโตมาเปียวมุบาเป้เนี่ยยะมะสริยันญัดแต่จินก็สระเรจินต้องอยู่เนยะชาอี ดาธรรมโตจามุโลอายะธรรมนันโตอะชินันทมะเตรีตะเพมอะสารีนะตะรินทุ่งหมอยะหันโตอะเอตังวะนะอีสกะโกอวะสะโจจะชาแก่เลยบิอาหุโตงะชินพะยะยะหันญะโรอันตะเบ่รอญีโรนันทะติอนะภิระโตตะธนะโรมะมะเปียวไผบะเป่เนี่ยเปมะอะสียังญะดะจินนี่โกสระดิจินทุ่งเนยะจ้องมาพะยังอาหุโตงะชินพะยะยะหันญะโรอะหันพะยะตะเบ่รอญีโรมินันติเปมะสริยะไตกะโตยะญะดะจินนี่โก มันดาริดงทั้งสองผู้ยังนัดแต่ก็มีตะบี้ดอมมาซ้อนในดอบาพยาอาวุธงาชิมยายามญาติอัมพยาตะเบ่รอดิหีนายาวุฒิตุกามอลุถั่วชิงงาตาแลอโลชีติอัมมีဖြစ်ပါတော့ดิพยาอิติอีซ้อยะตะมานันโนชินานะมะเตรีตะบิมาสารีนะตะรินทุ่งบ่อยะหันโดรว่าเอตังอันอีสกะโกอวะสาก้องสามะติปโยชะรอมุแก่บาเปอีดีเนียปุรุรตะทุเชมะปุ้ยชิมบาหุรุละตะนะมะเปียวลุถั่วชิงมาเรลุปโยนี่ดา ဘာလို့လဲသာသနာမပျော်ဘူးလူထွက်ချင်ပါတယ်လို့ပြောနေတာဒီနေရာကသတိလို့ဘုန်းကြီးကကြားလိုက်ပရိသတ်ကသာဓုခေါ်ဖို့တော့အစင်းသိမ့်မယ်မသွေးမှုအဲ့ဒီနေရာသတိဘာလို့လဲလူထွက်ချင်တဲ့ကိုရောကြီးတို့ပိသာအားပေးတယ်လို့ဖြစ်သွားလိမ့်မယ်ဟုတ်လားမှန်ပါသာသနာတော့ပျော်အောင်မနေ့ကဝွင့်နေရတဲ့ခေကြီးလူထွက်ချင်တဲ့ကိုရောကြီးသာဓုမခေါ်ကြနဲ့တို့ပိသာသာသနာတော့ပျော်ဖို့ရန်သာတိုက်တော့တဲ့ ถ้าอย่างนั้นตารุขอเองเลยตะดีเนี่ยตารุขอไม่ขอได้เนี่ยเนี่ยตารุขอเองอจุไม่มาไปผิดแต่เด้อุมาบาได้เลยสนะวรกัลยาณีบรรดาสารีเดกมาจีจีนะมาตาแลเตยเลยเลยเตยเลยอเมเลยเตยเลยเบเลยเตยเลยมงเลยเตยเลยตะซวยลงตะเมลงอกลงเตยปิสิเลยอกลงเป็ดสีไตจีตะกาเด้มงไดที่ปูจักอายุมาจีผิดตัวหละ ไอ้นี่เนี่ยเนี่ยบรรดาสารีโซเรเดกมาจีติตะสุตะเมียวลงดาเมียวลงอกลงเตลุอายุมายีพะยะอย่าเลยดอตะดิโซไล่เองเลยมะเลตาดูเดไว้ออกไล่จ้ะกูยิ้มมาสาวโหมตนาเสียผิดเองตารุขอพี่อ้อบาเป้ดิโหลแม่ต่อมะเลยมะลุ้เนี่ยโตเป้ดาตลอดจากกูเว่แลนี่เบ้อะแล้วกูญีรเมนะหลุถั่วชิมี ဟိနာယဝတ္တိတုကံမှာလူထွက်ဖို့ရတာမျောလင့်နေပြီအာမိဖြစ်ပါတော့သည်ဖယံအဲ့ဒီလိုကြီးတော့နန္ဒကယဟန်တော်ရေရှောက်ရေရှောက်ပြီးပြောနေတဲ့အခါဇေရဝံရောက်သွားပြီသာဝတ္တိမှာနော်တရားကရောက်တော့မှာယဟန်တော်တပါးကဘုရားရှင်ကိုယ်တော်မြတ်ကိုသွားပြီးတော့ပြောတယ်တဲ့ဘာနေဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားဘဂဝတ်တော်ဘုရားရှင်ကိုယ်တော်မြတ်ရဲ့ဘာတရာညီတော်ပြေတာတော့မတုဿဗုဒ္ဓမိရွေတော်ဂေါတမ
တာချင်းကိုစရတီတိချင်းလုံးနေပါတဲ့ဘုရား။ဟန်ဒီဘုရားကြီးတော်မူသောမြတ်စွာဘုရားတော်ဘုရားရှင်ကိုယ်တော်မြတ်ဘာတန်ကြီးတော်ဖြစ်ပေသောမာတုဿဗုဒ္ဓမိရွေးတော်ရဲ့သာဖြစ်သောအာယသမဏ္ဍောရှင်နန္ဒမရေတိ
Yama, Sri Yam, Yadajingo, Sri Dong Jeno Moyan, and I don't tell some of another Kodi, Maswan, and Ude Payam. Did I want to do Gamma, Ludra Jinga, Logi, the Hodi, if I don't eat it, Paya? Idi, either in your dropping with your hand about it, but on Navajing or Sajoja, Leo Jaja, Levi. Yahano, Baba Paya would dine, Shimia, and you are not another of your hood. My dear wife, and same, my baby, and dear, I don't near it, you Nanda, Yajin, all under the Danego, Amande, the Cordo Mudare, it is over the Hijo Javale. And it was Roshi, Nanda, Wahazi, Kola, Abaya, Koralu, Yo, Yahanda, Lulaito, Yahanda, Bobby, Dobio, Shimia, Shimjaya, Kuyika, for the day. Iluleso, Yakama, Daniel Nega, Ali, Tasima, Baben, and Ningali, Kakuku, Kayu, Yuli, Bayashi, Romo, Yak. Yavido Miazo, we are let Uchi Taino, Viaga, then Sangida don Nanda and not be the dog, the Nani Nanda, men other than Papio Usura, my luck. This is money, the bed of Mamma, the Viaga, the Nam of your Lutapo, say Tapia. Hey, many young men other than I'm of your bed at Piara, let Surama do up, Pianpio. My name, Unaji, Domuzo Miazo, Viano, Noji, Via. Baki Yani, the Navarra, Galiani, and Yere Baki, we men the midi. Uba don't leaky day, giddy. That way, the bear long other P. Adida San Bendo, yeah. Gara Nikamanda, Shri Nanova, Topa, we lag it on me, the middle. Ah, Eo, you are not your jolly baro, the Yam, my jolly baro, the Payam. Eya Buddha, oh, she is that do what I'm living in Agassia, the young valley. Every look like whatever. And if you don't know, you don't know that one, I do the Gadi, Mama, the bear, eat. Hare Nalu in a mam, Hare Nalu in a Tidiam, Pila Galani, Nibidri, Ayu Nibaro di Paya. Sakalania, come down, young Evasu, Zaga, Devido, Nalu in a mam, Galani, Sue, and Najinet, Dubado di Paya. Eddie Naji Sue, Nilu, Devido, no Lugu, Maya, Paya. And then I do the Gaji, Devon Lalo. Laro, no? ลาတော့ဘုရားတော့ဘုရားဒီတိုင်းတော့ဘုရားတို့ကကြီးတွေမိသွားပြီအဲရှင်ဝမဆူးနေတဲ့မြန်ကြီးကန်းလာခံနေတော့နှုတ်တော်လည်းပဲသာသနာတော်မပြောလို့အင်ကိုယ်သာလည်းပြန်ဖို့သာစီကုနေကြောင်းပါဘုရားဒီကဘာဘုရားကြောင့်ပါတယ်ဘုရားရှင်ကိုတော့မြတ်ကဟဲ့ငါညီနန္ဒသာသနာပြင်မင်းကိုငါဘုရားပြောအောင်မွေးမယ်ငါညီနန္ဒလာကျွန်မတရားအားထုတ်ရတာမင်းညီငွေဘူးပေါ်တယ်ငါဘုရားနဲ့အပြင်းပြေလေးအပြင်းမဲ့ထွက်လမ်
သေးကုန်တော့ကောင်းကြီးတကောင်ကလည်းမြောင်မကြီးမီးလောင်ထားလို့စိတ်ပြည့်ပြည့်နဲ့မှိုင်းပြီးတော့ထိုင်နေတဲ့မြောင်မကြီးဒီကလည်းမီးလောင်ထားလို့ညီရဲလို့အနာကြီးပဲနရွက်ဒီပြနှာခေါင်းဒီပြအည်ပြားတွေတခုမှမရှိဘူးနီးအဲ့ဒီမှိုင်းထိုင်နေတဲ့မြောင်အုံမကြီးတွေ့တော့ငါညီနန္ဒကြည့်လိုက်စမ်းဟောကမြောင်အုံမကြီးဟာကွာကြည့်ရတာမင်းစိတ်ထဲလှဘူးလားဟဲ့မြတ်စွာဘုရားရှင်ကိုရောမြတ်အကူကြီးမေးတာမလို့သာလူသားမှန်သာမေးမယ်ဆိုရင်တော့တို့ဘိဒါဘာပြောကောင်းမလဲအဲ့ဒီနေရာမင်းအိမ်ကသနဗရကလျာဏီနဲ့ဟောဒီသင်္ကုတ္တဘောကမြောက်အာကြီးမြောက်ဦးလာတယ်လေလို့အဲ့ဒီလိုမေးမယ်မြတ်ဆိုရင်ဘလောက်မြတ်စိတ်ဆိုးလိုက်မလဲဘုရားရှင်ကိုရောပြပြပြီးတော့ဟဲ့ငါကြီးတဝိနာနတ်ပြီးအပြင်းပြီးအလေသွားကြအောင်ဆိုမင်းလည်းအုံးလားတပည့်တော်ကဥဒ္ဓလူသားဖဲနဲ့လို့လိုက်နိုင်ပါမလဲမင်းလိုက်ချင်တယ်ဆိုရင်တဖြစ်ငါဖို့ကောင်းပါပြီတပည့်တော်လိုက်ပါမယ်ဘုရားဆိုတော့အတ္တဘောထောအကာနေဘဂဝါဘုန်းတော်ချုပ်ပါသည်ဘုရားရှင်ကိုရောမြတ်ကြီးသည်အာသမန္တန္တရှင်နန္ဒမထေရဘာဟာယံလက်မောင်း၌ကဲတော်ကင်ဆွဲပြီးတော့ဒေတကင်ဆွဲပြီးတော့မဇေတဝနေဇေတဝံကကြောင်းတိုက်တော်၌အန္ဒရဟိတုကွဲပြောက်တော်ရဲ့တာဝတိသဘဝတိတာဝရိသနတ်တို့ရွာတဲ့ပါတုရောသည်တင်ရှားမသည်ဖြစ်ပေါ်တော်မူခဲ့လေပြီဇေတဝံကြောင်းတိုက်တော်ကယုံကြည်ပြီးတော့တယောက်တာဝရိသနတ်ပြုကိုပွားကနေဆက်ရောက်တော်မူကြပါပြီညီအကိုတော်အကိုကြီးပြည့်တဲ့ဘုရားကညီတော်ရဲ့လက်မုန်းဆိုတာဝရိန်သာဘွားကနေတက်လိုက်ကြ။ဒါကြောင့်မင်းကအကျူတွေလွတ်တာ။ဘာတွေအကျူလွတ်တော့ကကြည်တဲ့မြတ်သမီးလေးတွေ900အကျူလွတ်တယ်။
တော့အကျိုးတော့ဟာဟိုးလွန်ခဲ့တဲ့ဘဝတခုပြိစေကဗုဒ္ဓရှင်မြတ်တွေခြေထောက်ကုန်းရောင်ခရီးလျှောက်တဲ့အခါကျတော့အမှန်နွမ်းနေတော့လိမ့်မုန်နေဘူးခြေနေစီလှူခဲ့ဘူးတဲ့ကောင်းမှုရှိတဲ့နတ်သမီးကလေးဒါရသူတို့ရဲ့အသားအသွေးကြည့်လိုက်ရင်ဘဝတော်တွေးပန်လေရဲပြီးတော့တွေးသေးနေတဲ့หนีเยနေတဲ့ခြေဘွားတော်လေးများလို့ပဲဟုတ်လားဒါကပြောတာကတော့ခိုးကြီးအစင်းရှိတဲ့နတ်သမီးတဲ့ခိုးလေးတွေရဲ့ခြေထောက်ကိုကြည့်หนีတွေးတော့အစင်းရှိသွေးလေးတွေလွှတ်နေလို့အဲ့ဒီတိုင်းပဲနတ်သမီးလေးတွေ900ကလည်းပဲလာလာပါပါနုနုကြောကြောလေးစီးတဲ့နတ်သမီး900စီးကြူတော့ဘုရားရှင်ကိုတော်မြတ်ကအာဇီနန္ဒအကြီးဆုံးဟောမှာနတ်သမီးတွေ900တီးတီးချောဘူးလားပါဒပါဒဝတ္တခိတအစင်းရှိတဲ့နတ်သမီးလေးတွေကတုကကာရအစင်းရှိတဲ့နတ်သမီးတွေလှပါတယ်ဖုရားဟဲ့မိအိမ်ကသနဗရကလျာဏီနဲ့ရှင်ကြီးသာမသူကချော့တောင်းကြီးဖုရားသနဗရကလျာဏီပြောရမယ်ဆိုရင်တော့တော်တဲ့ကမြောက်ပါကြီးနဲ့ဘာမှမထူးပါဘူးတဲ့လုတ်ပြီးခုအမှနတ်သမီးမြင်တော့မှသနဗရကလျာဏီကမြောက်ဦးမကြီးဖြစ်တယ်နော်အသိမြင်ရင်အဟောင်းပြစ်ဆိုတာဒါမျိုးလားမသိဘူးမှန်ပါတယ်တို့တို့ကကြီးတွေမှန်ပါတယ်ဖုရားမှန်ပါတယ်ဖုရားပြီးတော့ရတို့တို့ကကြီးတွေဒီကတည်းကဘာကြီးသားကြားရင်တော့ဘလောက်သိဆိုးလိုက်မလဲလို့အဲအသိမြင်ရင်အဟောင်းကိုပြစ်တယ်ဆိုတာဒီအတိုင်းဖြစ်တတ်ပါတယ်ပုထုဇဉ်ရဲ့သဘာဝအာယုံအသိအသိမှာပျော်မွေ့တတ်တယ်ကျောင်းဝိုင်းဆိုတော့ဘုရားကြီးကတော့တရားတော်ထက်ပြီးတော့ဟောသွားတဲ့ဂွေတဲ့ဘုန်းကြီးတို့ကြားရအသိပဲလို့ကောင်းကောင်းအဟောင်းမှာတော့တလဲလဲဆိုတော့ကြီးကတော့ဆူသွားအဲ့ဒီသာလွဲသွားပြီတို့တကကြီးအသိပဲလို့ကောင်းအဟောင်းမှာတလဲလဲခုကြီးတော်မင်းနန်တော့အဟောင်းပြစ်လိုက်ပြီတရားဗရာယုံတာရဲပြသူ့အာယုံပဲရောက်နတ်သမီးတွေစီရောက်တယ်ဘုရားရှင်ကိုယ်တော်မြတ်တမင်းကိုအဲ့ဒီလိုဖြစ်အောင်စီမံတာဇနဗရာကလျာဏီကြောင့်တောက်လောင်နေတဲ့မိဟာနတ်သမီးအာယုံလဲပြလိုက်ရောကြီးသွားရောခေါ်လားမှန်ပါနတ်သမီးအာယုံအသေးကကိုမပိုင်သေးတဲ့အတွက်ကြောင့်သိဘူးသိမတောက်ဘူးအဲ့ဒါကဘုအဟောင်းကဆွဲပြီးသားမလို့လောင်တယ်အဲ့ဒီလောင်နေတဲ့အာယုံကိုချက်ချင်းနတ်သမီးပြပြီးတော့ဖြတ်လိုက်တော့တခါတည်းပြကြရောခေါ်လားအဲ့ဆိုဘုရားကဘယ်နဲ့ကာမဂုဏ်နဲ့ပြတရားအတုရအပြစ်မတင်နဲ့ကျွမ်းကျင်လိမ္မာလသောသေသမဆေးတိုက်မယ်ကြရင်ဆေးအကျန်းအပြင်နှစ်မျိုးတရယောဂါတွေတယောက်ဆေးတိုက်မယ်ဆိုကြပါစို့ဗျာပန်းနာတွေကြီးဆေးတိုက်ပန်းနေလိုက်တာရင်နဲ့ကြက်ပြီးတော့အဲ့ဒီသလိတ်တွေကိုပထမပြောလာအောင်ဆေးတစ်ခွက်တိုင်ဒုတိယပြောနေတဲ့ထိုသလိတ်တွေကိုအန်ထုတ်ဖို့ရန်ဆေးတစ်ခွက်တိုင်ဘယ်နှခွက်လဲပထမဥစွာယောဂါကိုနှိုးတဲ့ဈေးဒုတိယယောဂါထုတ်တဲ့ဈေးတွမ်းကျင်လိမ္မာလသောသောဈေးစရာသည်ထိုကဲ့သို့ဈေးနှမျိုးတက်ရသလိုသံသာကြီးရှိနေတဲ့ကိလေသာယောဂါကာမယောဂါကိုတွင်းတာဆွဲနေတဲ့ဒုက္ခတဲ့လူမမာတွေကိုလည်းတွမ်းကျင်လိမ္မာလသောသောဈေးသမားကြီးနဲ့တူတဲ့တို့ရဲ့ဖရာသည်ယခုလိုဈေးတိုက်ပါတယ်ညီတော်မင်းသာတစ်ခွက်တက်လိုက်ပြီနတ်သမီးဟုတ်ပါလားမှန်ပါဗျာနတ်သမီးအာယုံဆိုတဲ့ယောဂါနှိုးပေးတဲ့စိတ်တခွက်ဒုတိယတစိတ်တခွက်ကအဲ့ဒီယောဂါတွေကိုထုတ်ရမယ်ဆိုတဲ့စိတ်တခွက်တရပေးလိုက်မယ်ဟုတ်ပါလားမှန်ပါဗျာဒါကြောင့်ငါကြီးဒီနတ်သမီးတွေကိုမရခြင်းဘူးလားတပည့်တော်ကလူသားဒီနတ်သမီးတွေပဲလို့တပည့်တော်ရတယ်ရနိုင်တာမရနိုင်တာသာထမင်းမလို့ရှင်ဘူးလားဒါပဲပြောဒုတိယကြီးပဲနဲ့ပြောမလဲလူရှင်ပါတယ်လို့ပြောလိုက်မယ်ဒုတိယကြီးကလည်းဒီပါပဲဒီတိုင်းပဲပြောပါမယ်မဟုတ်လားလို့ပြောမှာပဲသိကြတယ်နော်ဒါတော့ဒီဘုန်းကြီးတွေလဲကြောင်းလှဲမလောက်တော့ဘယ်လိုပဲအော်အော်အသိပဲလို့ကောင်းကောင်းအဟောင်းမှာတော့တလဲလဲအဟောင်းကပဲလို့ကောင်းကောင်းအသိတွေ့ရင်တလဲလဲဒီလိုပဲနေကြပါအဲဒီလိုသားဆိုရင်တော့ဘေးဖြစ်တာလေးသိစာမမြင်ကန်းတော့ကြောင့်ပင်မသူလူအချို့မှာပြင်ပူလို့မဆုံးတဏှာလေးတဲ့အေးဖြောလို့တခေါင်းကောဇွန်းကောလို့တိုက်ချင်လားမလိမ္မာသူနဲ့ရန်သာရဒီတဝိုက်မှာဖြင့်မျောလိုက်ကြအုံထဲမှာကွယ်မျောလိုက်ကြတာယဝရီဆိုလိုကြီးရဲ့စားတဲ့မလုံးပတိုက်တဲ့အသိနဲ့အောင်လဲနေရင်တော့ဟဟအသိလဲလိုက်အဟောင်းလဲလိုက်အသိနဲ့အောင်လဲလိုက်လဲလိုက်ဆိုလို့ရှိရင်ဘယ်လိုပဲတရားတွေအေးဖြောဈေးအဲ့မောက်ဘူးဒုဗေဒကမြက်ပြူဆိုင်နေတဲ့လူမမမေးခိုင်းနေပြီတဲ့စိတ်တိုက်လို့မရဘူးဟုတ်လားအဲ့လိုဆိုရင်မျောမယ်ဆိုတာသိကြတယ်မျောတာတော်သိတာပေါ့မြုပ်သွားရင်သာခဲ့မယ်မဟုတ်လားအဲဒီတော့ဘုန်းတော်ကျောင်းပါနေပြခြင်းအာကကြီးနာရပင်ဒီတသမီးတွေကိုရခြင်းရင်ကျောင်းတော်ကိုပြန်တရားအထုံးမှရမယ်။ဘာအထုံးမှရ?တရားအထုံးမှရ။တရားအထုံးရင်တသမီးတွေရမယ်လို့ဘုရားမြတ်စွာကြီးတော်နန္ဒကိုရှုတော်သေးတော်ကိုရွှေကျောင်းတော်ပြန်ခေါ်လာခဲ့။ဇေတော်ရွှေကျောင်းရောက်တဲ့အခါကျတော့မှကမ္မဋ္ဌာန်းကျောင်းတို့မှထိုင်ပြီးတော့သေလောကကိုကောင်းကောင်းကြီးကြည့်ရမယ်ထိုင်ခိုင်းလိုက်။ဘာအတွက်လဲဆိုတော့နတ်သမီးရဖို့အတွက်
နရအာဓုဒ္ဓဘာအတွက်နတမီယဘုရားဒါကြောင့်ပြောတာပေါ့ဗတေကောဥပေကိတကောအာယသမဏန္တောရှင်နာရမတေတိဗတေကောကျန်သောယောဂီကြီးပါဥပေကိတကောဓတမီဆိုတဲ့ကာမဂုဏ်တရားနဲ့ဝဲနေတဲ့ပုဂ္ဂိုလ်ကြီးပါအเจ้าနဲ့အာဓုခိုက်ဘုရားရှင်ကိုရောင်မြတ်ကကိုတော်တွေမှာထားတယ်အရှင်ဘုရားတို့အဲယဟန်တို့ဒီနတ်တရားအထုတ်နေပြီနတ်သမီးရဖို့ရအာထုတ်နေတယ်ကျေသားတရားမှာအနန္တကိုပြောကြဥပကိတကောအာယသမဏန္တောအာယသမဏန္တောအာယသမဏန္တောဣစ္ဆရဏံဟေတုမြမစရိယံဇရတိတိမဏန္တောအရှင်နန္ဒမတေတိဣစ္ဆရဏံဟေတုနတ်သမီးတွေရလို့တယ်ဆိုတဲ့အကြောင်းကြောင့်မြမစရိယံမြတ်တဲ့ခြင်းတွေကိုဇရတိအကျဉ်းဆုံးနေပြီအာယသမဏန္တောရှိသည်ဥပကိတကောနာသမီးတွေကိုတရားနဲ့ဝယ်ယူနေတဲ့ပုဂ္ဂိုလ်ကြီးဖြစ်လေတော့ဤအာယသမဏန္တောရှင်နာရမတေတိဗတကောနာသမီးဆိုတဲ့အဖိုးအခါရဖို့ရန်တရားအားထုတ်တဲ့ကြည်တန်းစာယောဂီကြီးဖြစ်လေတော့ဤဣတိသဝတိထပြောရဘုရားရှင်ကိုယ်တော်မြတ်ကသံဃာတော်တွေကိုမှာထားတဲ့ငါကြီးနန္ဒကိုတွေ့ရင်လှောင်ကြရမယ်ပြောင်းကြကြည်တန်းစာကိုယ်တော်ကြီးနာသမီးတရားနဲ့ဝယ်တဲ့ကိုယ်တော်ကြီးနာသမီးရဖို့ရန်အားထုတ်တဲ့ကိုယ်တော်ကြီးတို့ပြောကြဟေ့ဘုရားမှာထားတဲ့အတိုင်းကိုယ်တော်တွေကလည်းတွေ့တိုင်းတွေ့တိုင်းပြောရှင်တန္တမထေတပြည်ပြည်နဲ့ရှက်သွားအာဇာနီယောက်ျားသာဂီဝင်မင်းသားတယောက်ကဒီလိုအပြောခံရတော့ရှက်တာပေါ့တပြည်ပြည်နဲ့နတ်သမီးလူရင်းနဲ့စိတ်လဲကုန်ရောဇရဝရကလျာဏီလည်းမရောက်မှမသိဘာတွေဖြစ်သွားလို့လဲဆိုတော့တရင်သုံးပေါ်တွေလှောင်တာပြောင်တာနဲ့ရှက်သွားလို့ပါအာဇီလီမာလာဆိုတော့မြတ်စွာဘုရားရဲ့ကုစားတော်မူပုံကိုကြည့်ဒီတော့မှအာဇာနီယောက်ျားသူနဲ့လောင်နာပြုံတော်တော့မခံဘူးဟဲ့သူတို့ပြောတဲ့စကားတွေပြောင်းပြန်ခြင်းဖြစ်အောင်ငါအထုတ်ပြမယ်။ဒါကြောင့်မလို့တာကောတုကမအာယသမဏန္တောရှင်နန္ဒမထေရီအတာကောတုကဲသူကဲ့ရဲ့ခံရပါပြီဆိုတဲ့အခါကျတော့မအာယသမဏန္တောရှင်နန္ဒမထေရီဧကောတယောက်တည်းဒီဥပကတော်ဆံရောက်ချင်းကလည်းရဲ့အပမတောမမိမလျောအာတာပိကိလေသာမသဘုံယံတို့ပူပြစေတဲ့လုံလဝရိယရှိသည့်ဖြစ်ရဲ့ဗတ္တိမသတိတရားလက်ကင်ထားလည်းသမ္ပသနောပညာတရားလက်ကင်ထားလည်းဝိရဏတော်ကျင့်ကြံကြိုးကိုပွားများအားထုတ်ပြီးတော့နေခဲ့သည်ရှိသောနစီရိနေဝမကြမင်းနဲ့ကာလမှာပဲလည်းအရဟတံအသောကင်းကွာတဲ့ယဟန္တာဖြစ်သောပိကောင်းစွာမသွေရောက်ရှိတော်မူခဲ့ပါပဲသတည်းသာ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 ယဟန္တာဖြစ်လို့ကမ္မထံကြောင့်ကထွက်လာတဲ့အချိန်ခေါင်းတောင်မှမဖော်ရဘူးခေါင်းလေးငိတ်စိတ်ချပြီးထွက်မိုင်လာတယ်လို့သာဆိုရတယ်ဒုပိသတကယ်တော့အိန္ဒြေကိုထိမ့်ပြီးတော့ထွက်လာကမ္မထံကြောင့်ကဒီခေါင်းလေးငိတ်ဆိုင်ငိတ်စိတ်နဲ့အပြင်းမဲ့ထွက်လေလားဘယ်သွားမလို့လဲဆိုတော့ဖယားစီသွားမှာဖယားကအာမခံတာတယ်ဘာအာမခံတယ်လဲမင်းတရားအားထုတ်ရင်နတ်သမီးယခုတော့သူကယဟန္တာဖြစ်ပြီဆိုတော့ဒါလူချင်းသေးသလားမလူချင်းပါဘူးမလူချင်းတော့ဖယားကသူ့အတွက်တာဝန်ယူထားတဲ့အာမခံချက်ကိုသူ့ကိုယ်တိုင်သွားပြီးတော့ဖြေရှင်းမယ်တပည့်တော်အတွက်အာမခံထားတာဒီအကုန်လုံးရုပ်သိမ်းလိုက်ပါတယ်တပည့်တော်ခွင့်လွတ်ပါပြီလို့ပြောမလို့ထွက်လာတရင်သုံးပေါ်တွေကတွေ့တော့ဝိုင်းလောင်တဲ့ဥပကိတကောမတကောအခြေတန်းသာကိုရောကြီးလာပြီအခါသာကိုရောကြီးလာပြီသမီးချင်းလို့အားထုတ်တဲ့ယောဂီကြီးလာပြီလောင်ရတော့ဘာမှပြန်မပြောပဲနဲ့ခေါင်းလေးငုတ်ဘုရားဓမ္မရောက်နောက်ကကိုတော်ဒီဝိုင်းပါလာတယ်ဘုရားနာသံဃာတွေတပြုံကြီးနဲ့ထိုင်တော့သံဃာတော်ရှင်မြတ်ဒီကမြတ်စွာဘုရားရှင်ကိုတော်ချက်ပါနေဘုန်းတော်ကြီးတော်ဝန်သောမြတ်စွာဘုရားဗတ္တကောအယသမဏန္တောရှင်တော်ဗတ္တကကြည်တန်းသာယောဂီကြီးဒီအာဂိသရိကိတာလာပါတဲ့ဘုရားဗတ္တဥပကိတကောအယသမဏန္တောတဏ္ဍသမိတရားနဲ့ဝဲနေတဲ့ပုဂ္ဂိုလ်ကြီးဒီအာဂိသရိကိတာလာပါတဲ့ဘုရားဒီကနေ့ပြင်းကြီးပါသည်တပည့်တော်နတ်သမီးနဲ့မလို့ရှင်တော့သာဝရကလျာဏီနဲ့မွေးလိုက်ပါပြီဗျာ။မြတ်စွာဘုရားရဲ့ဝန်ခံခြင်းအဒီသူ့ကိုယ်တိုင်ဖြည့်ရှင်းဘုရားအပေါ်တာဝန်ကြည်သွားတော့ဘုရားရှင်ကိုရောမြတ်ကဝန်သာလွတ်လွတ်အတ္တောဘဂဝါဣဒ္ဓမတဝိရိတောဒါယံဝေလာယံအိမံဥဒါနဥဒါနေသိအတ္တောဒုက္ခယဘဂဝါဘုန်းတော်ကျောက်ပါသည်ဗျာရှင်ကိုရောမြတ်ကြီးသည်ဒါယံဝေလာယံထိုအချိန်၌ဣဒ္ဓမတံသောညီတော်နန္ဒရအာသောကင်းကွာရမူအကြောင်းကိုအညာယကမှုစွာတင်နေသိမြင်သည်ဖြစ်၍ဒီမဥဒ္ဒနာဤကဲ့သို့ဝတ်သားခြင်းကြောင့်ဖြစ်ပေါ်လာတဲ့ဥဒ္ဒဇကားကို
ဥဒာနေသည်ကောင်းစွာမသိကျွင်းနာမူခဲ့လေပြီယက်ကနေတိန်သောပင်ကောမတ္တိတော်ကမ္မမောဟေကာယနုပါတောဒုက္ခဒုက္ခိသုနဝိသေဟုသေကဝေပရိသလေးပါးจิตာจิตမိတို့ယက်ပင်ကောကိလေသာကာမတဏလောဘတို့ကြုံမြောက်သောနေတိန်သောမေခင်ရှိပါတို့ကမေခင်ရှိပါဖော်ရတတ်ဖြင့်ကုမြောက်တော်မူခဲ့လေပြီကာကတကောသဏ္ဍဗရာကလျာဏိဆိုကာမယကမြားကြီးကိုလည်းပဲမတ္တိတော်နင်းနေခြင်းဖြင့်နှုတ်ပဲကလေးမတ္တိတော်ကာမကဏ္ဍကောမောဟခယံဥပါတော်မောဟခယံမောဟယကုံရဆိုတဲ့အာမောဟယကုံရဆိုတဲ့အတ္တိပရမတ်ကိုလည်းပဲမောဟယကုံရဆိုတဲ့အရတဘုနိဗ္ဗာန်ကိုလည်းပဲအနုပါတော်အစဉ်ဆက်ရောက်တော်မူခဲ့လေပြီဒုက္ခဒုက္ခေသူနဝေရီသဘေကုသာသောဘေကုတို့ကဲ့သို့ကာမကိရိသနာဘာညွန်ပြောင်းကျော်လွှားနိုင်သောကာမရာကမြတ်ကြီးကိုပဲရှင်းနိုင်သောသာယကြီးတော်နန္ဒမတိဒုက္ခဒုက္ခေသူချမ်းသာစင်စင်ရဲ့ချင်းချမ်းသာခြင်းစင်ရဲ့ခြင်းဆိုတဲ့လောကတန်တပါဒနာဝေရီဘယ်လိုနိမ့်နေမှတုံလို့ခြင်းမရှိတော့ပါပဲဣတိဤသောဘဂဝါဘုန်းတော်၆ပါးသင်ပြခြင်းနဲ့ဥဒါနံဤတော်နန္ဒလောကရန်တလိမ့်မုံတိုင်းဟွေလေမရွေးမရင်ကြောက်စားရလို့ခိုင်ခိုင်ကန့်ကန့်တီးဖို့ဖြစ်တော့ရောက်လာတော့ကြောင့်ဝမ်းသာသာဖြင့်ဖြစ်ပေါ်တဲ့ဥဒံဃာတာကိုဥဒတိသိကောင်းစွာမသွေကျူးရင်တော့ပူခဲ့ပါပဲတတိသာကာမညွန်ပြောင်းကိုကျော်လွှားခဲ့ပြီကာမရာကမျက်ကြီးကိုပယ်နှုတ်ခဲ့ပြီဒါကြောင့်ငါ့မှာဒီလောကတန်းနေဘယ်လိုပဲတိုက်တိုက်ခန္ဓာရင်ရှိတဲ့အနန္တဖြစ်ခဲ့ပြီလို့ဥဒ္ဒဃာတာကျူးတော်မူပြီးတဲ့အခါကျတော့မှယခုတကဟောပြထားခဲ့တဲ့မုဏိတုတ်တန်ဆိုတာကိုဘုရားမြတ်ကဟောပါတယ်။ဒိညာယလောကပရမထတသောကံသမုဒ္ဒန္တိတရိယတာရေတံစိဏကန္တသီဒနာကောတံဝပိတိရမုဏိပဝေတယံတိဒေဂဝေပရိသန္တယသမိတော်လောကံဤသင်္ခါရလောကကြီးရဲ့သဘာဝနဲ့သာမိညာလက္ခဏာတင်ညာယကောင်းသောတင်နေသိနေပြီဖြစ်ရဲ့ပရမတ္ထတသိအသင်္ဂတ္တနိဗ္ဗာန်ပရမတ်ကိုကောင်းသောတင်နေသိနေပြီတတ်သောဩကံဩကရာလည်းကြီးကိုလည်းပဲတိတရိယမေခင်ရှိပါဖြင့်ကျော်လွှားသည်ဖြစ်၍သမ္ဗုဒ္ဓံသကုသောတခဏဇေဝကာယမန္နာသမ္ဗုဒ္ဓရာကြီး၆ဆင်းကိုလည်းပဲတိတရိယကျော်လွှားသတိပညာနဘပဲပိတ်ဆို့တားသိနိုင်ကြသည်ဖြစ်ရဲ့ဒါရိတရားရှိပါခန္ဓာဤနဲ့တတိဝရိယပညာနဲ့ပြည့်စုံပြီသောအတိတရိယတာရင်စိဏကန္တံဂန္ဓတရားထုံးပွဲမှန်သမျှကိုလည်းပဲဖျောက်တော်မူပြီးသာသောအာလေတံတဏ္ဍုံမှလည်းကင်းလွတ်တော်မူပြီးသာသောအနာသောအာသောတရား၄ပါးမှလည်းကင်းကွာတော်မူပြီးသာသောတာရင်တို့သို့သဘောရှိသောနန္ဒငါကြီးနန္ဒမထေကိုဒီညသိမြင်ပညာရှင်ဖြစ်တဲ့အရိယာသူတော်ကောင်းတို့သည်မုဏိတိမုဏိ၆ပါးရှိနာကပြောပြထားခဲ့တဲ့မုဏိ၆ပါးတို့ရဲ့အနေအဘိကမုဏိခေါ်တဲ့ယဟန္တာကြီးစတယ်လို့ပဝေရယံဒီကောင်းစွာပါစေရှိမွန်တော်မူကြလေကောင်းတည်းဤတော်နန္ဒပဝေကအကြီးအကျယ်ဖြစ်သွားတာကဟောဒီမျက်လုံးသတိပညာနှပါနဲ့မပိတ်နိုင်မတားနိုင်လို့မျက်လုံးတည်းသနဝရကလျာဏီယူပါယုံတည်ဟူသောကိရိတာရေးစည်းကြောင့်လည်းစည်းဝင်ခဲ့တယ်။နာသမုဒ္ဒရာဝသတိပညာနဘာနမတ္တိနိုင်တဲ့အတွက်ကြောင့်ဘာဖြစ်သလဲ။ကိရိတာရေးစည်းကြောင့်လည်းနားရဲကိုစရေဒါကြောင့်ငါသာသနာမပြောဘဲပြရတယ်။ဒီကနေ့ကသောက်တော့ဒီမျက်စိနဲ့ဒီနာဒီလျာဒီကိုဒီစိတ်ဒီခန္ဓာတကူလုံးကကောင်းကောင်းကြီးစောင့်တော့မယ်ဆိုပြီးတော့မျက်နှာလျာကိုစည်းဆိုတဲ့အင်းလေး၆ပါးကောင်းကောင်းစောင့်ခဲ့တဲ့အတွက်ကြောင့်နောင်သောအခါမှာဣန္ဒရိယသောနေရာမှာအတော်ဆုံးအပါဆုံးဆိုတဲ့ဣန္ဒရိယသံဝရဣတတိဘွဲ့ကိုမတရားပါတယ်။ဒါကြောင့်ဣန္ဒရေကံဘေကိမမသာဝကနာဣန္ဒရိယသံဝရနမယရိဒဘေကဝေယဟန်တော်မြတ်ဥစ္စေသာတော်မမငါဖြဲသာဝကနာတပိဖြစ်ကုန်သောဣန္ဒရိယသံဝရနမယရိနာနာလျာကိုစိတ်ဆိုတဲ့ဣန္ဒရိ၆ပါးဆောင်ထိန်တော်မူရကုန်သောဘေကုဏံဘယသာရောယံတော်ပေါင်းတို့တွင်ယရိတံရောအယနန္တော်ထဟောရမတိတိအတ္တိရှိလေတော်၏ဧတံအတ္တိရောတုနန္ဒခေါ်တဲ့မထေရောသည်အိန္ဒိယသံဝရနံနာမယကုစိတ်၆ဌာနစောင့်တဲ့ပုဂ္ဂိုလ်ပေါင်းတို့တွင်တန်ဧကောအမျက်ဆုံးအတော်ဆုံးအသာဆုံးစောင့်နိုင်တဲ့ပုဂ္ဂိုလ်သည်ဟောဒီစင်စစ်မသိဖြစ်ပါပဲဣတိယဘုနော၆ပါးသင်္ကေဘယရှိသည်အာသမန္တနန္ဒကြီးရောနန္ဒမထေကိုဣယသံဝရဣရတေကာဌာနေ
ဣန္ဒြေ၆ပါးစောင့်နေနေရာမှာအတော်ဆုံးဆိုတဲ့ဣန္ဒြေယသံဝရဣဒတေယရုနိုင်သဗ္ဗေသီကောင်းစွာမသွေချီးမြောက်တော်မူခဲ့ပါပဲ။ဤရဏန္ဒဣန္ဒြိယသံဝရဣဒတေဘွဲ့ဖြင့်အရဟတပု၍နိဗ္ဗာန်ရောက်တော်မူခဲ့ပါပြီ။ဆွေနန်းတော်မှာကြံရည်နေကြတာကဘသူပါလဲ။သဗ္ဗရပါရယာနိပါဘ။အဲဒီကနေ့ညတော့ညီတော်နန္ဒအရဟတဘုပေါ့အသေကမုဏိအဖြစ်သို့ရောက်ပြီးတော့ဣန္ဒြိယသံဝရဣဒရေဘောနဲ့နိဗ္ဗာန်ဝင်သွားတဲ့တုတ်တန်နဲ့မုဏိသုတ်တန်တရားအစဆိုအကုန်လုံးအပိဋကရောက်ပါပြီ။မဲ့ပြင်ကညကြရဲ့တို့ပိသနဲ့အဲ့ဒီကြံရည်ကလေးရဲ့အကြောင်းကိုဟောကြအောင်ဆိုပြန်နော်။မှန်ပါပါ။အဲဒီကနေ့ကျနန္ဒအကြောင်းအပိဋကတရားသိညာရအောင်။ဤရောနန္ဒမျက်စီနာနာလျာကိုသိ၆ဌာနစောင့်လေဣန္ဒြိယသံဝရဣဒတေဘွဲ့ကိုရပြီးတော့အာဟုနိအဖြစ်နဲ့နိဗ္ဗာန်ဝင်ပါပြီ။ဒီကနေ့ညဒီသုတ်တန်တရားနာရတဲ့တို့ပိသာသူတော်ကောင်းတို့လည်းပဲဤရောနန္ဒမထေရတို့လိုပဲမျက်စီနာနာလျာကိုသိကိုကောင်းစွာစောင့်ပြီးတော့မျက်စီသမုဒ္ဒရာနာသမုဒ္ဒရာစရသမုဒ္ဒရာကြီး၆ဆင့်ပြေတာရေရေစီးပြီးတော့မောင်အောင်တတိနေတာပညာနဲ့ပိတ်၍ဆို၍လေးနဲ့သန္ဓနာပင်လေကြီးတဲ့မြုပ်တဲ့ဘေးမှာလည်းလွတ်အောင်မြောတဲ့ပြီးမှလည်းလွတ်အောင်မဲ့ကေရှိပါဖောင်ရတာပြည့်ဟိုပဲကန်းရောက်အောင်ပြုနိုင်ကြပါစေကုန်သတည်းသင်္စိတပဉ္စဓမ္မဒေသကသင်္ကြီးတံဒိနာသာဝေဒုခယံဒုဇနာဣဋ္ဌသမေကိနောမေမယဒေသကပြည့်သောတရားဟောစရာငါသည်ဓမ္မဒေသကသင်္ကြီးတံမင်းနိုင်ရင်အတုပါတရားဒေနာကိုထုတ်ပြန်ကဟောဆိုရခြင်းနဲ့စရှင်သောယမဟာရေဓမ္မဒါနတရားအလူဒီဟူသောပုံညကရိယာကုသောဒုက္ခဣဒံတရားလိုလာတဲ့အမျိုးသားအမျိုးသမီးများတွေကျူးစား၍စီပူလိုက်ရပါပဲပြီ။တောင်မေဟိပိတရားရှိခင်စေကောင်းဝိညာဉ်ကုန်သောသင်္ဒရာစဉ်ပရိသပေါင်းတို့သည်လေ။လူယံအခြင်းဓမ္မသဝနာတရားနာရတဲ့ဘာဝနာပုံညကရိယာကုသောဒုက္ခသေစီတံကောင်းစွာမသူမြတ်ပါပဲပြီ။ဒိနာတို့သုစီပူဓမ္မဒါနဓမ္မသဝနာဘာဝနာမယပုံညကရိယာကုသောတို့ယောသာဝေလူရရပြတာမြမမကျွင်ခပင်အောင်သောအလုံးစုံကုန်သောဇဏာတယနာပရိသနေတကွတတဝဟူနလူမြမပေါင်းများစွာတို့သည်ဣဋ္ဌသမေဟိနောမိမိတို့လိုလားတောင်းတသောကောင်းကျိုးချမ်းသာဣဋ္ဌအတွေ့ကျက်စီမင်္ဂလာအပေါင်းတို့နှင့်ပြည့်စုံကြကုန်သည်ဖြစ်၍သခယနုယနေ့ကစနိဗ္ဗာန်ရသည့်ဘဝတိုင်အောင်စိတ်ရွေလန်း၍ကြံ့ကြံ့မှချမ်းသာရှိတော်မူကြပါစေကုန်သတည်း